Yoji Waka Uz Zaman တွေ့ဆုံခဲ့ပါတယ်အဲ့ဒါလို့တွေ့ဆုံဆွေးနွေးတဲ့ဆွေးနွေးပွဲမှာအမေရိကန်နဲ့ဘင်္ဂလားဒေ့ရှ်ပူးတွဲစစ်ရေးလေ့ကျင့်မဲ့အစီအစဉ်အမေရိကန်ကနေဘင်္ဂလားဒေ့ရှ်ကိုဆက်လက်နက်တွေထောက်ပံ့ပေးရမယ့်အစီအစဉ်အပြစ်မှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့အစီအစဉ်ကိုလည်းအစပြုခဲ့ပါတယ်အဲ့ဒီအစီအစဉ်အရဘင်္ဂလားဒေ့ရှ်တပ်ရင်း၃ရင်းက AA နဲ့ CNF ကိုထောက်ပို့တာတွေထောက်ပံ့ကူညီတာတွေအစစ်မြစ်တူရကီလို့လူမဲ့ဒရုန်းတပ်ဆင်ပေးပါတယ်ဒရုန်းခြေစိုက်စကန်ဖွင့်လှစ်မှာတွေပါဝင်မှာဖြစ်ပြီးတော့အဲ့ဒီအစီအစဉ်တွေကိုလက်တွေ့ကြအကောင့်ထဲပေါ်ဖို့အတွက် AA နဲ့ CNF ကိုယ်စားလှယ်တွေနဲ့အမေရိကန်ဘင်္ဂလားဒေ့ရှ်အရာရှိတွေတွေ့ဆုံဆွေးနွေးဖို့အစီအစဉ်တွေကိုဆက်လက်ပြီးတော့လှုပ်ဆောင်ရမှာပါအဲ့ဒါလို့လှုပ်ဆောင်ဖို့အတွက်ဘင်္ဂလားဒေ့ရှ်စစ်တပ်က AA အာရခတပ်တော်နဲ့ CNF ချင်းမျိုးသားတပ်ဦးရဲ့ကိုယ်စားလှယ်တွေကိုဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုအထူးလျှို့ဝှက်ခေါ်ဆောင်ထားပေးရပါတယ်အဲ့ဒီကိုယ်စားလှယ်တွေကို safe house လို့ခေါ်တဲ့လုံခြုံရေးအထူးပေးထားတဲ့နေရာမှာတက်ခုခိုင်းထားပါတယ်AB လ16ရက်နေ့မှာအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနရဲ့အာရှတောင်ပိုင်းနဲ့အလယ်ပိုင်းဆိုင်ရာဒုတိယလက်ထောက်နိုင်ငံခြားရေးဝန်ကြီးနီကိုလိုချူလစ်ဘင်္ဂလားဒေ့ရှ်ကိုရောက်လာပါတယ်။ AB လ18ရက်နေ့မှာမြန်မာနှစ်ဆန်းတရက်နေ့မှာတော့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနရဲ့အရှေ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာဒုတိယလက်ထောက်နိုင်ငံခြားရေးဝန်ကြီးအန်ဒရူးဟာရက်ဘင်္ဂလားဒေ့ရှ်ကိုရောက်လာပါတယ်။မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံရဲ့ယာယီတန်ယုံတာဝန်ခံဆူဇန်စတီဗင်ဆန်လည်းရောက်ရှိလာပါပြီ။ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာအမေရိကန်တာအမတ်ကြီးလည်းတက်ရောက်မှာဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်ဘက်ကအစစ်မြစ်အရာရှိတွေလည်းတက်ရောက်ကြဖို့ရှိပါတယ်။ရခိုင်ပြည်မှာစစ်တွေကြောက်ဖြူမန်းအောင်၃မြို့သာ AA အာရခတပ်တော်ကမသိမ့်ပိုက်နိုင်သေးပဲစစ်ကောင်စီဆက်လက်ထိန်းသိမ်းထားနိုင်တာဖြစ်ပါတယ်။အခုအမေရိကန်ကြောတော့နောက်ခံပေးမဲ့စစ်စေးရေးဟာအရေးပါတဲ့အဲ့ဒီမြို့၃မြို့သိမ့်ပိုက်ရေးအပြင်မှာရခိုင်ပြည်ကိုကျော်လွန်ပြီးတော့ AA အာရခတပ်တော်ကသိမ့်ပိုက်နိုင်ရေးအတွက်စစ်ရေးဆိုင်ရာအထောက်အကူပေးမယ်လို့ Northeast News ကရေးသားထားပါတယ်။ချင်းပြည်နယ်မှာစစ်ကောင်စီကိုအနိုင်တိုက်ခိုက်နိုင်ရေးအတွက်အထောက်အကူပေးမဲ့အစီအစဉ်လည်းပါဝင်ပါတယ်။ Logistics အပိုင်းကနေပြီးတော့ထောက်ပံ့ကူညီဖို့အတွက်ဘင်္ဂလားဒေ့ရှ်ကပြင်ဆင်ရမှာ Teknaf နယ်မှာအဆောက်အုံတွေအများအပြားဆောက်လုပ်နေပြီလို့ဆိုပါတယ်။အဲ့ဒီအဆောက်အုံတွေစခန်းတွေကနေပြီးတော့ AA CNF နဲ့မဟာမိတ်တွေကိုထောက်ပို့ပစ္စည်းတွေပေးအပ်မှာဖြစ်ပါတယ်။ Cox's Bazar လေဆိပ်ကြီးကိုတိုးချဲ့ပြင်ဆင်နေတာလဲနောက်ဆုံးအဆင့်ထိရောက်ရှိနေပြီပြင်ဆင်မှုတွေအားလုံးပြည်စည်းကနေပြီလို့ဆိုပါတယ်အဲ့ဒီတိုးချဲ့ပြင်ဆင်မှုတွေဟာရခိုင်